တောတန့်ရှင်များကိုမင်္ဂလာပါလို့လို့ခွန်ဆက်တာလိုက်ပါရရှင်။တောတန့်ရှင်များရှင်။ခရစ်တက္ကသိုလ်2014ခုနှစ်အောက်တိုဘာလ23ရက်မြန်မာတက္ကသိုလ်1386ခုနှစ်တစောင်းမုံလဆန်းတရက်ကျားတပင်းနှင့်လူမိချင်းအပေါင်းမြန်မာအစီအစဉ်များကိုစတင်တင်ပြနေပါတယ်ရှင်။ရှင်များခင်ဗျာ EWR မြန်လင်းချင်းအတံမြန်မာအစီအစဉ်ကိုနာနဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 9033ညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာ kHz 13625အနီးစတင်ထုံးလွှင့်ပေးနေပါတယ်ခင်ဗျာတောတာရှင်များရှင်ဒီကနေ့ကြာသပတေးနေ့မှာထုံးလွှင့်မဲ့အစီအစဉ်များကတော့ရှင်နှစ်အတွက်မင်္ဂလာမိုးပတ်ဝန်းကျင်အကြောင်းသိကောင်းစရာစာဖတ်သူကန္ဓာတို့ဖြစ်ပါတယ်ရှင်တောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါတယ်ရှင်အတနိုးဤအာကိုရှင်I don't know ila kai swe yue lan pya du Tota shin mya twet mingla shi daw ne yet yet phit si bu di ne twet mingla mo a si sin a phin khawra phaya thakin go mait set pe bya de di kini tota shin no khon a yu dia tama chan sa ga daw sanlan chan khan ji 144 a nge nit kan ni kaung no pyo khon a yu si chin ma de nga go tana daw tu nga i myu yu nga i ye dai nga go ke lo daw thakin ငါဤအကွဲကားဖြစ်တော်မူ၏ထိုဘုရားသခင်ကိုငါကိုးစား၏ငါဤလူမျိုးကိုငါအောက်သို့နှိမ့်ချတော်မူ၏1986ခုနှစ်တုန်းကဖိလစ်ပိုင်မှာအင်မတန်မှအံ့ဩစရာအဖြစ်အပျက်တစ်ခုတွေ့ခဲ့ဘူးပါတယ်ဖိလစ်ပိုင်နိုင်ငံရဲ့တောင်ပိုင်းကမ်းရိုးတန်းတစ်လျှောက်မှာတည်စီနိုင်တဲ့ဒီယေနီယေစီးကြောင်းကြီးတစ်ခုတွေ့ခဲ့တဲ့ကြောင့်ဖိလစ်ပိုင်ကျန်းမာရေးနဲ့ရေလုံငန်းဝန်ကြီးဌာနအရာရှိတွေတော်တော်ကိုခေါင်းကြီးမိခဲ့ကြပါတယ်ဒီယေနီဟာသူရဲ့လမ်းကြောင်းတစ်လျှောက်မှာရှိတဲ့ရှိသမျှငါးကြီးငါးငယ်ကိုအစိတ်တင့်လို့တည်စီခဲ့ပါတယ်ဒီယေနီဟာပရိုတိုဇုန်ပင်လယ်ပိုးတွေစုပေါင်းရာကနေဖြစ်လာခဲ့တဲ့ပင်လယ်ပြင်ကြီးကိုနီရဲစီခဲ့ပါတယ်ရေတစ်လစ်တန်းမှာပိုးကောင်မျိုးငါးသန်းလောက်ရှိနိုင်ပါတယ်တဲ့ဒီပင်လယ်ပိုးကြောင့်တည်နေတဲ့ငါးကိုစားမိတဲ့သူတွေတောင်မှဒီယေနီအစိတ်တင့်လို့ဘိုက်နာတယ်အော့အန်တယ်ဝမ်းသွားတယ်ရာရန်တာကိုဖြစ်စေပါတယ်တော်တာရှင်များခင်ဗျာကျွန်တော်လူတွေရဲ့အသက်တမ်းမှာစိုးရိမ်ပူပန်မှုဆိုတာအခုကျွန်တော်ပြောခဲ့တဲ့တည်စီနိုင်တဲ့ဒီယေနီရေလိုင်းတစ်ခုလိုပါပဲလူများစွာစိုးရိမ်ပူပန်မှုရှိတဲ့အတွက်ကြောင့်သူတဲ့ခန္ဓာကိုယ်မကျန်းမာမှုတွေဖြစ်ခဲ့ကြပါတယ်စိုးရိမ်တောကပြပါဒလူရဲ့ငြိမ်သက်ခြင်းကိုလူယူပလိုက်တဲ့အတွက်ကြောင့်အိတ်မရစားမရဖြစ်တတ်ပါတယ်တောတာရှင်တို့ခင်ဗျာဒါဝိမင်းကြီးဟာတမားတော်တူမဟုတ်ပေမဲ့စာလံကျမ်းခန်းကြီး144အငယ်နှစ်မှာပြောထားတာအင်မတန်မှမှန်ပါတယ်ဒါဝိမင်းကြီးအတွက်စိုးရိမ်ပူပန်မှုရဲ့ဖြေစည်းကတော့သာဝရဘုရားကိုယုံကြည်ကိုးစားခြင်းပဲဖြစ်ပါတယ်ဘလို့ပဲစိတ်ပြက်စရာတွေနဲ့ကြုံနေရလင့်ကစားသာဝရဘုရားမှာမွေ့လျော်လောလို့ဆာလံကျမ်းမှာဒီလိုပေါ်ပြနေပါတယ်ကျွန်တော်တို့လူတွေရဲ့လူဖြစ်တဲ့ကြောင့်လူတိုင်းဟာခက်ခဲမှုနဲ့တော့မကင်းနိုင်ပါဘူးအဲ့လိုခက်ခဲမှုမျိုးရင်ဆိုင်ကြုံတွေ့ရတဲ့အခါမှာသာဝရဘုရားဟာအနန္တမြတ်တာတကိုးနဲ့လူသားတိုင်းအပေါ်မှာအတူတူပင်နေအောင်ယူပေးပါတယ်မိုးကိုယွာပေးပါတယ်သာဝရဘုရားသခင်ကိုခိုလုံဖြောင့်မှတ်တဲ့သူတွေအားလုံးကိုဘယ်တော့ခါမှမစွန့်မပစ်လို့အမြဲတမ်းကဲနှုတ်ချမ်းသာပေးတော်မူတယ်ဆိုတာကိုဒါဝိမင်းကြီးသူသိပါတယ်။ဒါကြောင့်တောရရှင်တို့အတွက်စာလံကျမ်းအခန်းကြီး144ဟာဘေးကင်းလုံခြုံတဲ့နေရာအမှန်ရှိရောင်းကိုကျွန်တော်တို့တွင်တင်ပေးနေတဲ့ကျမ်းတစ်ပိုက်ဖြစ်တဲ့ကြောင့်တောရရှင်တို့အနေနဲ့နှုတ်ငုံအာယုံပြုထားမယ်ဆိုရင်တောရရှင်ကိုငြိမ်သက်ချမ်းသာခြင်းအမှန်တကယ်ပေးပါလိမ့်မယ်။To the candy
AWR မြန်မာမျော်လင့်ခြင်းအတန်လွင့်စီစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖျင်အမှုတော်အတွက်ဆက်ကတီးဆိုရေးဆက်တီးကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတီးရေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်သာရဖျားရှင်ကနေတင်းတို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။ရှင်မိတ်ဆွေတို့ရေလူတရိတ်ဆန်တက်ရှိတဲ့တဘာတွေဟာပတ်ဝန်းကျင်နဲ့ကင်းကွာနေလို့မရပါဘူးမိမိတို့ပတ်ဝန်းကျင်ကိုမိမိတို့ပိုင်ဆိုင်နေကြပါပြီကျမတို့ရဲ့ပတ်ဝန်းကျင်ထိမ့်သိမ်းရေးဆောင်ရွက်မှုမှာလူတိုင်းပါဝင်ခွင့်ရနိုင်ကြပါပြီဒါဆိုရင်ပတ်ဝန်းကျင်ရဲ့ဖြစ်ပျက်နေမှုတွေပြောင်းလဲနေမှုတွေကိုလူတိုင်းဂရုပြုဖို့လိုအပ်နေပြီလေဘာတွေပြောင်းလဲနေသလဲဘာတွေဖြစ်ပျက်နေပြီလဲဘာတွေလိုအပ်နေပြီလဲဘာတွေပြုလုပ်သင့်ကြသလဲဆိုတဲ့အချက်တွေကိုတတိပြုလှုပ်ဆောင်ကြရမှာဖြစ်ပါတယ်ဒီနေ့လဲပတ်ဝန်းကျင်အကြောင်းသိကောင်းစရာအချက်မှာပတ်ဝန်းကျင်အကြောင်းဘယ်လောက်စိတ်ဝင်စားစရာကောင်းသလဲဆိုတာနားထောင်ကြရအောင်နော ချစ်အသံမြန်မာအစီအစဉ်ကိုနားတော်တာဆင်နေကြတဲ့တော်တာရှင်များမင်္ဂလာပါရှင်ဒီကနေ့ပတ်ဝန်းကျင်အကြောင်းသိကောင်းစရာအချိန်ကိုရောက်ရှိလိုလာပါပြီပြောင်းလဲနေတဲ့ပတ်ဝန်းကျင်မှာဘာတွေကဘယ်လိုပြောင်းလဲနေသလဲဆိုတာနားထောင်ကြရအောင်တော်တာရှင်တို့ရေလွန်ခဲ့တဲ့နှစ်ပေါင်း30လောက်ကဈေးတဲ့တွေဟာသူတို့ဈေးကဈေးဝယ်ရင်ဖက်တွေနဲ့ထုတ်ပေးကြတယ်ငရုတ်သီးစိမ်ငါးပြားဆယ်ပြားဝယ်ရင်လည်းဖက်နဲ့ထုတ်ပေးတယ်ခရမ်းကျင်သည်တစ်ဆယ်သား20သားဝယ်ရင်လည်းဖက်နဲ့ထုတ်ပေးတယ်လက်လုတ်ချင်းတွေဖြစ်တဲ့ကြက်ချင်းမုံလာချင်းပဲမင်ပေါက်ချင်းဟင်းကလာချင်းကစပြီးတည့်ရသည်ဆားရည်စိမ်မယန်းသည်ဆားရည်စိမ်တင်းင်းသည်ဆားရည်စိမ်အထိဖက်နဲ့ထုတ်ပေးလေရှိပါတယ်ကောင်းကြီးပေါင်းရောင်းသူတွေမုံစိမ်ပေါင်းရောင်းသူတွေကလည်းဖက်နဲ့ပဲပြန်ပြီးတော့ထည့်ပေးကြတယ်ဇီယိုမအစဖက်နဲ့ပဲထုတ်ကြတာပါပဲတခါတလေကြာရွက်ကိုဖက်လုပ်ပြီးမှုတ်ထည့်ပေးကြပါသေးတယ်ခေါက်ဆွဲတော့ကြာစံတော့အတုပ်စုံတို့ကိုအိမ်ယူသွားဖို့ဝယ်တဲ့အခါမှာဖက်ကိုနှစ်ထပ်ထပ်ပြီးထုတ်ပေးကြတယ်ခေါက်ဆွဲကြော်လိုအကြော်တွေကိုတော့ဖက်နဲ့ထုတ်ပြီးအပြင်ဘက်မှသတင်းစာဆက်ကူနဲ့ထပ်ပြီးထုတ်တယ်ပြီးတော့တင်ဦးကျိုးနဲ့ချီပေးတယ်လက်ဖက်ရည်မုံဟင်းကားတွေသွားဝယ်တဲ့အခါတလုံးကြိုင်ကလေးနဲ့အရေထည့်ဖို့ယူသွားတယ်မုတ်ဖတ်နဲ့တိုလီမိုလီလေးတွေကိုဖက်နဲ့ထုတ်ပေးပြီးအရေကိုတော့ကြိုင်ထဲထည့်ပေးပါတယ်မုတ်ဖတ်တွေနဲ့တခြားတိုလီမိုလီထုတ်တဲ့ဖက်တွေစက်ကူကိုတော့အိမ်နောက်ဘေးဘက်မှာလွင့်ပစ်လေရှိပါတယ်ဖက်တွေက၆သိသွားပြီးတွန့်လင်ကောက်ကွေးသွားတတ်တယ်စက်ကူကတော့မြေကြီးနဲ့ကပ်ပြီးမြေကြီးနဲ့ရောသွားပြီးတော့ဆွေးပြီးမြေကြီးဖြစ်သွားတယ်ဆန်စပါးကိုစိုက်ပြိုးကြတဲ့လေသမားဦးကြီးတို့လည်းတဘာဝမြေဩဇာဖြစ်တဲ့နောက်ချေးမြေဩဇာမြေဆွေးမြေဩဇာတွေအသုံးပြုကြတယ်။တခြားသီးပင်စားပင်တို့စိုက်ပြိုးတဲ့အခါမှာလည်းတဘာဝမြေဩဇာတွေကိုသာအသုံးပြုကြတယ်။ဒါကြောင့်တအိမ်မှထမင်းချက်လင်းတခြားတအိမ်ကိုရောက်သွားတဲ့အထိမှွေးတဲ့ပေါ်ဆန်းမွေးတို့ရဲ့အနှံ့ဟာအင်မတန်မှဆွဲဆောင်မှုဖြစ်ပါတယ်။တခွာသည်ဂေါ်ဘီဒုတ်တို့ရဲ့အနှံ့တွေဟာလည်းတဘာဝအတိုင်းတင်းပြန့်နေတဲ့အနှံ့လေးတွေသာစားချင်စပွဲရှိနေကြပါတယ်။မြေချောင်းအင်းအိုင်တွေထဲကရတဲ့တဘာဝငားတွေဟာလည်းလှဆပြီးအရသာကောင်းသလိုအိမ်မွေးကြက်ဘဲတို့အသားတွေဆိုရင်လည်း
ရေထိုးဆေးထိုးခြင်းမရှိဘဲတဘာဝအတိုင်းလက်ဆက်တဲ့အသားတွေစားရတယ်။အခုခေတ်မှာတော့အရာရာပြောင်းလဲလို့နေပါပြီ။နှီးပညာတွေတိုးတက်လာတာနဲ့အမျှအရာရာကိုနှီးပညာအရာအပင်တွေကိုဓာတ်မြေဩဇာတွေသုံးလာတဲ့ဆိုးစေးထိုးစေးပိုးသတ်စေးအမျိုးမျိုးပေါ်ပေါက်လာတဲ့ဒီဟာတွေကလူကိုအန္တရာယ်ဖြစ်စေပါတယ်။ယောဂဗျာတိုးပွားစေတဲ့အရာတွေဖြစ်ပါတယ်။အမိုက်တွေကိုစုပြီးမြေဩဇာဖြစ်အောင်မီးရှို့မယ်လို့စိတ်မကူးပါနဲ့။ပလတ်စတစ်အိတ်တွေဖြစ်နေပါလိမ့်မယ်။မီးရှို့မိရင်ညော်ပြီးပတ်ဝန်းကျင်ညဉ့်နှံမှုကိုဖြစ်စေပါလိမ့်မယ်။1980လုံးနှစ်တွေမှာမြန်မာပြည်မှာပလတ်စတစ်သုံးဆွဲမှုပိုပြီးတော့ကျယ်ပြန့်လာတယ်။နောက်ပိုင်းရီဆိုက်ကယ်ခေတ်ဖြစ်လာတယ်။ပလတ်စတစ်အဟောင်းတွေကျိုပြီးပလတ်စတစ်ပစ္စည်းပြန်ထုတ်တယ်ဖန်ကွဲမှန်ကွဲတွေကျိုးပြီးဖန်တယ်မှန်တယ်တွေပြန်ထုတ်တယ်အဟောင်းတွေပြန်သုံးတဲ့ခေတ်မှာအမိုက်ပုံတွေမှာရောင်းလို့ရတဲ့ပစ္စည်းတွေလိုက်ကောက်တဲ့လူတွေများလာတယ်အဟောင်းမျိုးစုံဝယ်တဲ့ဒိုင်တွေအင်မတန်မှများလာပါတယ်တချို့အမိုက်ပုံတွေမှာပလတ်စတစ်အိတ်တွေကောက်ပြီးရေဆေးနေလန်းရောင်းတဲ့ကာလဖြစ်လာပြန်ပါတယ်ပလတ်စတစ်အိတ်ကျွတ်ကျွတ်အိတ်တွေအသုံးတွင်ကျလာတဲ့အခါအမိုက်ပုံမှာကျွတ်ကျွတ်အိတ်တွေရာဂိုင်နှုံးပို့မှုများလာပါတယ်လူတွေလည်းကျွတ်ကျွတ်အိတ်မကောက်တော့ဘဲအမိုက်ပုံတွေမှာကျွတ်ကျွတ်အိတ်တွေများလာတာကိုတွေ့ရှိရပါတယ်ပလတ်စတစ်ကျွတ်ကျွတ်အိတ်တွေကမြေကြီးထဲရောက်သွားပြီမဲ့နှစ်ပေါင်းတော်တော်ကြာတဲ့အထိမဆွေးမြေပဲရှိနေတတ်ပြီးတဘာဝပတ်ဝန်းကျင်ကိုပါဒုက္ခပေးတတ်တယ်ဒါကြောင့်သောတတ်ရှင်တို့ရေအမိုက်တွေဖြစ်တဲ့ပလတ်စတစ်ကျွတ်ကျွတ်အိတ်အမိုက်တွေအပြင်ကဘာကြီးအကြီးအကျယ်အကြီးတန်းရုပ်ဆိုးနေမှုကိုရုံရော့ရဆိုင်သွားရဲ့အတွင်ဝိုင်းဝန်းကူညီချင်းဖြင့်ပတ်ဝန်းကျင်ကိုထိမ့်သိမ်းစောင့်ရှောက်နိုင်ကြပါစေ။သောတတ်ရှင်အပေါင်းရွှင်လန်းချမ်းမြေ့ကြပါစေရှင်။AWR မျော်လင့်ချင်းအတန်သွတ်တာရှင်များခင်ဗျာမျော်လင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3933018လိုင်းခွဲနံပါတ် 119 သို့ဆက်သွယ်နိုင်ပါတယ်ခင်ဗျာသွတ်တာရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့စာဖတ်သူကန္တဖြစ်ပါတယ်တော်တာရှင်များခင်ဗျာစာဖတ်သူကန္နာကနေကျွန်တော်လာမျိုးဝင်းမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဒီကန္နာမှာတော့ဖရာသခင်ရဲ့တန်ရှင်သောဝိညာဉ်တော်တိုက်တွန်းနှိုးဆော်မှုကြောင့်ရေးသားပြုစုကြတဲ့စာရေးဆရာကြီးများရဲ့စာအုပ်စာပေများကနေရွေးယူကောက်နှုတ်ဖော်ပြခြင်းဖြစ်ပါတယ်ဒီကနေ့မှာတော့စာရေးဆရာကြီးမတ်ဖန်လီရေးသားပြုစုတဲ့မမေ့အပ်သောနေ့ဆိုတဲ့စာအုပ်ကနေကောက်နှုတ်ထားတာဖြစ်ပါတယ်ဗျာဒိတ်ကျမ်းဟာဖရာသခင်ကိုကိုးကွယ်ဖို့ခေါ်ဖိတ်နေတဲ့ကျမ်းစာလည်းဖြစ်ပါတယ်ဖျားသခင်ကိုကြောက်ရွံ့ချီးမွမ်းကြလောတရားစီရင်တော်မူသောအချိန်ရောက်လာပြီးကောင်းငင်မြေကြီးသမုတ်တရားစမ်းရည်တွင်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလောပြရကျမ်းခန်းကြီး14အငယ်9မှာဖော်ပြထားတာပါဒီသတင်းစကားကျွန်တော်တို့အားလုံးအတွက်ဖြစ်ပါတယ်ဒီသတင်းစကားဘာသာကွဲများအတွက်မဟုတ်ပါဘူးဂိုင်းကနကွဲများအတွက်လည်းမဟုတ်ပါဘူးဖျားကြောင်တစ်ခုအတွက်လည်းမဟုတ်ပါဘူးအခြားတစ်ခုအတွက်လည်းမဟုတ်ပါဘူးဖျားသခင်လူများအားလုံးအတွက်ခေါ်ယူခြင်းလည်းဖြစ်ပါတယ်ဖန်ဆင်းရှင်ကိုကိုးကွယ်ဖို့ခေါ်တဲ့သတင်းစကားဖြစ်ပါတယ်ကောင်းငင်မြေကြီးကိုဖန်ဆင်းတော်မူသောဖန်ဆင်းရှင်ကိုဘယ်လိုဝတ်ပြုကိုးကွယ်နိုင်ပါသလဲဖန်ဆင်းချိန်မှာဖျားသခင်အစွမ်းတင်ကေတာကိုဘယ်လိုခြံထားပေးပါသလဲဗျာဒိတ်ကျမ်းဟာနောက်ဆုံးကျမ်းစာဖြစ်ပါတယ်နောက်ဆုံးကျမ်းကိုသိရှိနားလည်ဖို့ကျမ်းရဲ့အစစာအုပ်ကိုလည်းသိရှိနားလည်ဖို့လိုအပ်ပါတယ်ဒီနေ့ကြီးမားတဲ့ပြဿနာကတော့နားလည်ဖို့ဖန်ဆင်းခြင်းအချိန်ကာလမှာရှိတဲ့အကြောင်းအရာတွေကိုနားလည်မှဖြစ်ပါမယ်။ဖန်ဆင်းရှင်ကိုကိုးကွယ်ဖို့ဗျာဒိတ်ကျမ်းရဲ့လူမျိုးတိုင်းကိုခေါ်ယူနေခြင်းဟာကျမ်းစာကဘာဦးကျမ်းမှာအစပြုခဲ့ပါပြီ။မှန်ကန်တဲ့ဝတ်ပြုကိုးကွယ်မှုဆောင်ဖို့ဟာသ
တမကျန်းစာတစ်ခုလုံးမှာဖန်ဆင်းရှင်ကိုကိုးကွယ်ဖို့အဓိကပါကျန်းကန်ရဲ့အရေးကြီးဆုံးစောင့်မှုတစ်ခုလည်းဖြစ်ပါတယ်ဗျာဒီကျန်းရဲ့အချက်ချာကတော့မှန်ကန်တဲ့ဝတ်ပြုကိုးကွယ်နည်းနဲ့မှားတဲ့ဝတ်ပြုကိုးကွယ်မှုပြဿနာကိုပေါ်ပြထားတာတွေ့ရပါတယ်ဖန်ဆင်းရှင်ကိုကိုးကွယ်ဖို့ဆိုတဲ့အချက်ပြဿနာရဲ့အလဲဘဝမှာရှိပါတယ်ကျွန်တော်တို့ရဲ့ကနဦးအစကိုပြန်သွားပြီးတော့ကျွန်တော်တို့ရဲ့အနာဂတ်ကိုနားလည်ဖို့စူးစမ်းကြည့်ပါပထမစာအုပ်အစကပောက်ကျန်းကိုပြန်သွားပြီးကျန်းအဆုံးဗျာဒီကျန်းကိုနားလည်ဖို့စူးစမ်းကြည့်ပါဒီနေ့ရှုပ်ထွေးအံ့ဩစရာဖြစ်တဲ့ကဘာကြီးဟာတမကျန်းစာမှာပေါ်ပြတဲ့အတိုင်း6ရက်အတွင်းဖန်ဆင်းခြင်းခံရပါတယ်ပုံမရှိပန်းမရှိအဆိုင်ခဲမဲမဲကြီးကိုကဘာကြီးအဖြစ်သူ့ရဲ့နှုတ်တော်အဖြစ်တည်ရှိစေခဲ့ပါပြီအလင်းရောင်ကိုထွန်းလင်းစေခဲ့ပါတယ်လေဓုကိုဖုံးအုပ်စေပါတယ်စံကြောင်မြည်ရီကိုဒီကဘာကြီးပေါ်မှာတင့်တယ်စေလိုက်ပါတယ်ရောင်စုံပန်းလေးတွေအပင်လေးတွေအမျိုးမျိုးနဲ့ခြေတလိုက်ပါတယ်ဒီပြင်တက်ရှိတတ္တဝါအမျိုးမျိုးကိုခုံပေါက်မြူးတူးနေတဲ့ပုံစံလေးနဲ့တွေ့ရပါလိမ့်မယ်ဖယားသခင်ဖန်ဆင်းခဲ့တဲ့အရာအားလုံးဟာအင်မတန်မှကောင်းမွန်တဲ့အရာများပါဖန်ဆင်းရှင်ဟာအထွတ်အထိပ်အကြီးမားဆုံးဖန်ဆင်းမှုအတွေ့ဒီအကြောင်းအချက်နဲ့အဆုံးသတ်လိုက်ပါတယ်ကပောက်ကျန်ခန်းကြီးတငွေ26-29မှာငါတို့ပုံသဏ္ဍာန်နဲ့အညီတသဏ္ဍာန်ဒီလူကိုဖန်ဆင်းကြတော့ထို့သောဖယားသခင်ဒီပုံသဏ္ဍာန်နဲ့အညီလူယောက်ျားနဲ့လူမိန်းမကိုဖန်ဆင်းသည်ကျွန်တော်လူသားများဟာဒီတဲ့ကြီးမြတ်တဲ့ဂုံပြုခြင်းရှိမှမဟုတ်တော့ပါဘူး။ဖျားသခင်ဟာဒီတဲ့ကြီးမြတ်တဲ့မျက်နှာခုံမြမှုစေတနာခြင်းမျိုးဒီတဲ့ပို့လို့တော့ပေးနိုင်မှာမဟုတ်တော့ဘူးလို့ကျွန်တော်ယူဆပါတယ်။လူသားတွေဟာဖျားသခင်ရဲ့ပြောင်မောက်တဲ့ဖန်ဆင်းမှုလက်ရာတစ်ခုပဲဖြစ်ပါတယ်။သူ့ရဲ့အကြီးမားဆုံးချစ်ခြင်းမေတ္တာလည်းဖြစ်ပါတယ်။ဒီချစ်ခြင်းမေတ္တာဟာကျွန်တော်တို့မျှဝေခံစားဖို့လည်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဖျားသခင်ကအချင်းတို့များပြားစွာမွေးဖွားကြလော။မြေကြီးကိုပြည့်စေကြ၍ပင်လယ်ငါးတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာတွားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလောဟုမိန့်တော်မူပါれအာဒံနှင့်အေဝါတို့ကို6ရက်မြောက်တဲ့နေ့မှာဖန်ဆင်းပြီးတဲ့နောက်တမန်ကျမ်းစာကထိုတို့ကောင်းကင်မြေကြီးနှင့်တကွခတ်သိမ်းသောတစားတို့သည်ပြည့်စည်လျက်ရှိကြ၏ဖန်ဆင်းခြင်းအလောက်ကတော့6ရက်နဲ့ပြီးမြောက်ခဲ့ပါပြီတကယ်အချိန်တူတူလေးတည်းမှာပဲဖြစ်ပါလိမ့်မယ်တို့ပေမဲ့ဖျားသခင်အတွက်တော့ဒါမဖြစ်နိုင်စရာအကြောင်းမရှိနိုင်ပါဘူး။တမန်ကျမ်းစာမှာဖော်ပြထားချက်ကသာဝရဖျားမိန့်မွတ်ဆို၍မွတ်ဆိုတော်မူသည့်အတိုင်းဖြစ်၏။အမိန့်တော်ရှိ၍မိန့်တော်မူသည့်အတိုင်းလည်းတည်လျက်နေ၏လို့စာတန်ကျမ်းခန်းကြီး33အငယ်9မှာလို့ဖော်ပြထားပါတယ်။အာဒံနဲ့အေဝါတို့ဟာဖန်ဆင်းခြင်းခံရပြီးတဲ့နောက်6ရက်မြောက်နေ့မှာပူပြင်းတဲ့နေလုံးကြီးမုတ်ကုတ်ဆက်ဝိုင်းအောက်ကိုဆင်းသွားတော်မြင်လိုက်ရတဲ့အခါသူတို့အင်မတန်မှအံ့ဩသွားပါလိမ့်မယ်။ကပောက်ကျန်းမှာပါတဲ့ဖန်ဆင်းခြင်းအကြောင်းဟာဒီနေရာမှာအဆုံးမသတ်သေးပါဘူး။တမန်ကျမ်းစာမှာဖော်ပြချက်ကတတမနေ့ရက်ရောက်ရင်ဖျားသခင်သည်ဖန်ဆင်းတော်မူသောအမှုကိုလက်ဆက်တတ်တော်မူပြီး၍ဖန်ဆင်းသမျှသောအမှုရာတို့သည်ပြီးစီးပြီးမှထိုတတမနေ့၌ငြိမ်ဝှက်စွာနေတော်မူ၏လို့ကပောက်ကျန်းခန်းကြီးနေ့အငယ်နှစ်မှာဖော်ပြထားပါတယ်။တော်ရရှင်တို့ခင်ဗျာ။ဘာကြောင့်ဖျားသခင်ရက်နာတော်မူပါသလဲ။သူမောပန်းလို့တော့မဟုတ်ပါဘူး။ဖျားသခင်ကဘယ်တော့မှမောပန်းတယ်လို့မရှိဘူးဆိုတာပြောဖက်ကြီးဟေရှာယဖော်ပြထားပါတယ်။စကြဝဠာကြီးကိုဖန်ဆင်းတဲ့ဖျားရှင်ဟာသူဖန်ဆင်းခဲ့သမျှကိုကောင်းမြတ်ခြင်းဖြစ်ကြောင်းကြည်နတ်မှုရှိကြောင်းကိုတော့ပြသပါတယ်။ဖျားသခင်ဟာဒီကဘာမြေကြီးရဲ့ပထမ6ရက်ပတ်လုံးဖန်ဆင်းခဲ့သမျှအလုတ်ကိုသူအားရကြည်နတ်ပါတယ်။ပြီးတဲ့အခါဖျားသခင်ကထူးခြားတဲ့လှုပ်ရက်တစ်ခုကိုဆက်ပြီးတော့လှုပ်ပါတယ်။ထိုတတ္တမနေ့ကိုဖျားသခင်သည်ကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏အကြောင်းမူကားဖန်ဆင်းပြုပြင်တော်မူသောအမှုအရာအလုံးစုံတို့သည်ပြီးစီးပြီးသောကြောင့်ထိုနေ့ရက်၌ညီဝတ်စွာနေတော်မူ၏ကပောက်ကျန်ခန်းကြီးနှင့်အငယ်သုံးမှာကဲ့သို့ဖော်ပြထားတာပါဖန်ဆင်းခြင်းပေးထားတဲ့တတ္တမနေ့ဥပုဘ္ဟာကျွန်တော်လူသားများဘယ်အခြေအမြစ်ကလာတယ်ဆိုတော့တတိယအောင်မေ့စရာဖျားသခင်ကျွန်တော်တို့ပေးခဲ့တယ်မဟုတ်ပါလားဖျားသခင်ကတတ္တမနေ့ကိုကောင်းကြီးပေးတယ်လို့တမန်ကျမ်းစာဖော်ပြထားပါတယ်။တတ္တမနေ့ကိုမခမ်းမချောက်နိုင်တဲ့စမ်းပေါက်တစ်ခုအဖြစ်ဝိညာဉ်လန်းဆန်းဖို့ထောက်ရင်မိဝဲဖို့ဖြစ်ပါတယ်။နောက်ပြီးတော့တတ္တမနေ့ကိုဖျားသခင်တန့်ရှင်းစေတော်မူတယ်။ဒီနေ့ရက်ကိုတီးခြားခွဲထုတ်ပြီးတော့တန့်ရှင်းတဲ့နေ့အဖြစ်တတ်မှတ်လို့တတ္တမနေ့ရောက်တိုင်းကျွန်တော်တို့အစပထမဘယ်ကလာသလဲဆိုတော့သတိရနိုင်တယ်မဟုတ်ပါလား။သတိရအောင်မေ့ဖို့လည်းဖျားသခင်ပြင်ဆင်ထားတာပါ။ဒါကြောင့်တတ္တမနေ့ဖြစ်တဲ့ဒီနေ့မှာအချက်၃ရက်တွေ့ရပါ။နံပါတ်၁ကတော့ထိုနေ့ရက်ကိုကောင်းကြီးပေး၏။နံပါတ်၂ကတော့တန့်ရှင်းစေတော်မူ၏။နံပါတ်၃ကတော့ထိုနေ့ရက်မှာညီဝတ်စွာနေတော်မူ၏လို့တွေ့ရပါတယ်။ကြောင့်ဖရာသခင်ကပထမနေ့ရက်ရောက်တော်၎င်းတတိယနေ့တော်၎င်းပြင်စမနေ့ကို၎င်းအခြားသောနေ့တစ်ခုခုကို၎င်းဖရာသခင်ကောင်းကြီးတော်မပေးခဲ့ပါဘူး။တတိယနေ့ကိုသာကောင်းကြီးပေးခဲ့တယ်ဆိုတာထင်ရှားပါတယ်။ဓမ္မရာဇဝင်ကျောက်ပထမဆောင်အခန်းကြီး18အငယ်29မှာဖော်ပြထားတဲ့အတိုင်းဖရာသခင်ကောင်းကြီးပေးတဲ့အရာသည်ထာဝရကောင်းကြီးပေးခဲ့ပါတယ်။ဖျားသခင်ကောင်းကြီးပေးခြင်းသည်ဖ
ဖျားသခင်တည်နေမှုကိုတွင်ပေးခြင်းဖြစ်ပါတယ်ဖျားသခင်ဟာတတ္တမဏိဘုကောင်းကြီးပေးတယ်သူ့ရဲ့တကူကြီးမားမှုကိုဖန်ဆင်းခြင်းနဲ့ဖော်ပြတယ်အဆုံးမရှိတဲ့ချစ်ချင်းမြတ်တာကိုလည်းဖော်ပြတယ်အပြင်သူ့ရဲ့ထာဝရစဉ်ကြီးမားတဲ့နမိတ်လက္ခဏာကိုလည်းပြသတယ်ဆိုတာတွေ့ရပါတယ်ဒါကြောင့်ဥပုံနေ့တိုင်းမှာစัจ java လာကြီးရဲ့ဖန်ဆင်းရှင်ကိုဝပြုကိုးခဲ့တဲ့အခါကျွန်တော်တို့ဟာဖျားသခင်အထူးကောင်းကြီးမင်္ဂလာကိုခံစားရရှိနိုင်ပါတယ်သူ့ရဲ့ငြိမ်းချမ်းမှုကောင်းကြီးမင်္ဂလာကိုရရှိနိုင်ပါတယ်သူ့ရဲ့ရောက်ရှိလာမှုကိုခံစားနိုင်ပါတယ်ပြန်လည်ရှင်သန်ခြင်းရှိမှုတွေလည်းကောင်းကြီးကိုရရှိပါတယ်ကျွန်တော်ရဲ့အသက်တာရဲ့စစ်မှန်တဲ့အဓိပ္ပာယ်ကောင်းကြီးမင်္ဂလာကိုလည်းရရှိနိုင်ပါတယ်ဥပုံနေ့ကောင်းကြီးမင်္ဂလာဟာပျော်ရွှင်မှုနဲ့ပြည့်ဝတဲ့နှလုံးသားရဲ့ကောင်းကြီးမင်္ဂလာကိုကျွန်တော်တို့ဖန်ဆင်းတော်မူသောဖျားသခင်ကိုဝတ်ပြုကိုးကွယ်ခြင်းမှသာရရှိနိုင်ကြောင်းတွေ့ရပါလိမ့်မယ်ဥပုံနေ့နဲ့ပတ်သက်ပြီးအချို့လူတွေကတပတ်မှာတရက်ကိုတီးတန့်ရွေးပြီးတော့ဝတ်ပြုဖို့မလိုပါဘူးဖျားကိုဝတ်ပြုဖို့ဆိုတာကိုကြိုက်တဲ့ရက်တရက်ရက်ကိုရွေးရင်ရတာပဲလို့ဆိုကြပါတယ်အဲ့လိုလုပ်လို့ရောရပါသလားကျွန်တော်ဥပမာတစ်ခုပေးရမယ်ဆိုရင်လူတစ်ယောက်ဟာညီမ6ယောက်ရှိတဲ့မိန်းမတူကိုလက်ထပ်ယူခဲ့ပါတယ်သူ့ရဲ့မိန်းမအပါဝင်ညီမအားလုံး9ဦးပေါ့လက်ထပ်မင်္ဂလာအခမ်းအနားပြီးသွားတဲ့အခါသူကကိစ္စမပြီးပြတ်သေးတဲ့သူ့ရဲ့ဇနီးကိုအပြင်မှာကားထဲကနေထိုင်ပြီးတော့စောင့်ပါတယ်သူတို့ပြားရီဇန်ခီးထွက်ဖို့ပါပဲအဲ့ဒီချိန်မှာအခြားညီမတူကသူ့ဘေးမှာဝင်ထိုင်ပြီးတော့တွားကြစို့လို့ပြောလိုက်ပါတယ်။ဒါနဲ့သူကအားသင့်သွားတယ်။ငါမင်းကိုလက်ထပ်ယူတာမဟုတ်ဘူးလေ။မင်းအမကိုလက်ထပ်ခဲ့တာလေ။လို့အဲ့လိုသူပြောလိုက်တဲ့အခါအမျိုးသမီးကဘလို့ပြန်ဖြေလဲဆိုတော့ဘာထူးလို့လဲ။ကျမလည်း9ဦးတည်းက2ဦးပဲလေလို့ဖြေလိုက်ပါတယ်။တော်ရရှင်တို့ခင်ဗျာထူးလားမထူးလားလက်ထပ်ခဲ့တဲ့ဇနီးမောင်နှံ2ဦးအတွက်ကတော့ထူးတာပေါ့။သူ့အတွက်တီးတန့်ထားတဲ့မိန်းမဖယ်ထားပြီးသားလေ။အမျိုးသမီးတိုင်းမတူပါဘူး။ဒီလိုပါပဲနေ့ရက်တားလဲအတူတူမဟုတ်ပါဘူး။ကျူးလူမျိုးမပေါ်ခင်နှစ်ပေါင်း 2,300 မတိုင်ခင်တည်းကဥပုံနေဟာဘုရားသခင်ဖန်ဆင်းပေးခဲ့ပါတယ်။ဣသရေလလူမျိုးတို့ဟာသူတို့ရဲ့ဇင်းမြစ်ကိုအာဗြဟံကိုကောက်ကြောင်းပြန်ယူကြည့်ပါ။အာဗြဟံရဲ့သားဣဇက်သားနှစ်ဦးကနေယာကုပ်နောက်တစ်ကြိမ်ဣသရေလ12မျိုးအုပ်စုဖြစ်လာခဲ့တယ်။အာဗြဟံဣဇက်ယာကုပ်တို့ဖန်ဆင်းပြီးတဲ့နောက်ပိုင်းနှစ်ပေါင်း 2,000 ကျော်တဲ့အချိန်မှာအသက်ရှင်တဲ့သူများဖြစ်ကြပါပြီ။ယူဒာလူမျိုးတွေမပေါ်ခင်တည်းကဘုရားသခင်လူတွေဟာဥပုံနေကိုအကြိမ်ပေါင်းတသိန်းကျော်မကစောင့်ထိန်ခဲ့ပြီးပါပြီ။ဥပုံနေဟာလူမျိုးတိုင်းစောင့်ဖို့ဖန်ဆင်းခဲ့တာပါ။အသက်ကိုပေးခဲ့တဲ့ဘုရားရှင်ကိုဝတ်ပြုချီးမွမ်းဖို့နေ့တနေ့ဖြစ်ပါတယ်။ဒါကြောင့်မို့လို့သခင်ယေရှုခရစ်ကဥပုံနေသည်လူဖို့ဖြစ်လူသည်ဥပုံနေဖို့ဖြစ်သည်မဟုတ်လို့ရှင်မာကုခရစ်အခန်းကြီး1အငယ်29မှာဖော်ပြထားပါတယ်။ဒါကြောင့်ဘုရားသခင်ဟာလူသားအလုံးတွေကောင်းခြင်းမင်္ဂလာဖြစ်စေဖို့ရန်အတွက်ဥပုံနေကိုဖန်ဆင်းခဲ့ပါပြီ။ဒါကြောင့်မို့ဒီနေ့ကိုတီးချန်ခွဲထုတ်လို့တတ်ရှင်းစေခဲ့တယ်လို့တို့ဖြစ်လို့လည်းပဲနားရရက်ကိုဖျားသခင်ကျွန်တော်တို့လက်ဖွဲ့ပေးခဲ့ပါပြီ။ဒါကြောင့်တောတာရှင်တို့အနေနဲ့လည်းပဲဖျားသခင်ဖန်ဆင်းထားတဲ့နေ့ရက်တရက်ဖြစ်တဲ့ဥပုံနေ့ဟာကျွန်တော်တို့ဖန်ဆင်းတဲ့အရှင်သာဝရဖျားကိုယုံကြည်လက်ခံခြင်းဖြစ်ပါတယ်။ဒီဥပုံနေ့ကိုကျွန်တော်စောင့်တင်းခြင်းအဖြစ်သာဝရဖျားကိုမှန်ကန်စွာကိုးကွယ်နိုင်ခြင်းဖြစ်ပါတယ်။ဒါကြောင့်ဒီကောင်းကြီးမင်္ဂလာကိုတောတာရှင်တို့အရောက်စီတိုင်းလည်းပဲရယူခံစားနိုင်ကြပါပြီ။အာမင်။ရှင်မေဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာတိုက်တက်တာအမှ683သို့မဟုတ် 989 ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင် email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်internet ကနေ radio အသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိမ့်စာကတော့www.awrmyanmar.org ဖြစ်ပါရဲ့ရှင်။သောတာရှင်များရှင်။ဓာရီတော်အသံစာပြီးစာုပ်ဌာနကဖွင့်လှစ်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာုပ်သင်တန်း၊ခရစ်တော်၏အသက်တာနှင့်တုန်သင်ချက်များ၊သင်နှင့်သင်ကျမ်းမာရေးစာပြီးစာုပ်သင်တန်း၊ရှာဖွေတွေ့ရှိခြင်းလမ်းညွှန်စာပြီးစာုပ်သင်တန်းကျမချင်းနဲ့တက်ရှိချင်းတင်ငန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါတယ်ရှင်တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်ဗျာဒိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှတ်683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တော်ရှင်များခင်ဗျာAWR မြန်လင်းချင်းအတံမြန်မာအစီအစဉ်ကိုနက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz
9339ညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာကီလိုဟတ်13625ကနေထုတ်လွှင့်ပေးနေပါတယ်ခင်ဗျာ AWR မျောလင့်ချင်းအစာခရစ်တော်ကိုမျောလင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတန်လွှင့်ခဲ့ခြင်းဖြစ်ပါတယ်ရှင်AWR မျောလင့်ချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ဂျေဇုတင်ပါတယ်ခင်ဗျာ